讲里头，七品出来就脑瓜棒了，七品出脑瓜棒，还是就七品啊，那不。ဒီကောင်ကတော့ဒါကျွန်တော်အော်ရာပေါ့အော်ရာဆိုတာခါတိုင်းလည်းတိတ်လက်မခံဖြစ်တဲ့အော်ရာမျိုးပေါ့အော်ရာမျိုးဆိုဒီကောင်ကျတော့နည်းနည်းပူပြီးတော့ဟိုအိမ်လဲဘော်ဒီအိမ်လဲပူရှည်သွားတယ်ပူရှည်သွားတယ်ပြင်သူကနည်းနည်းပူပြီးတော့ပုံစံတူလောက်ရတဲ့ခါကျတော့ဘာခက်ခဲလဲဆိုတော့သူ့ငကူမူရင်းကားပုံကြည့်ပြီးတော့လောက်ရဓာတ်ပုံဓာတ်ပုံလောက်ပဲကြည့်လောက်ရတာပေါ့နော်ဓာတ်ပုံဘယ်ညာလောက်ပဲဘယ်ညာလို့ရှည်လို့လောက်ပဲကြည့်လောက်ရတော့ပူခတ်တာပေါ့နော်ပူခတ်တော့အတိုင်းထွားတယ်ပါကျတော့ကိုလူချင်းနဲ့စကေးတိုင်းကိုပူပူစိတ်ကြိုက်ချတော့နည်းနည်းမှားဝင်ကတအားကြီးသွားတာလို့ပို့ရတဲ့ခါမျိုးတွေတဲ့သွားတဲ့ခါမျိုးတွေအရင်ခတ်ခဲ့တာဒီကောင်ကဘာထူးကြွားလဲဆိုတော့ဒီကောင်က12ဘိန်းဖြစ်သွားတဲ့အတွက်နောက်ဘိန်းမှာကိုယ်တာပေါ့နော်နောက်က weight ထိန်းတဲ့ဘိန်းပေါ့နောက် body weight ထိန်းဘိန်းပေါ့အဲ့ဒါလေးဒီကောင်ကဒီကောင်ကအရှင်ဖြစ်သွားတော့ရှေ့ဘိန်းချိုးနောက်ဘိန်းမှာလိုက်ချိုးရတယ်ဆိုတော့အဲ့ဒါလေးပို့လို့ရတာနောက်ဘက်လေးထုတ်တွေပေါ့ဒီအောက်ကဒီကောင်လေးထုတ်တွေဒီလေးထုတ်တွေကစားအောင်ဒီကောင်လေးတွေဆိုရှေ့ဘိန်းချိုးလိုက်ရင်တော့နောက်ကပါသွားရှင်းရင်းချိုးနောက်ဝင်းပါလားအဲ့ဒါချိတ်ပေးရအောင်နော်ဒီနှစ်ခုနောက်ဒီလေးထုတ်လေးဒီလေးထုတ်လေးလို့ကစားလို့ရအောင်အဲ့လိုကစားလို့ရအောင်ဒီလိုကစားလို့ရအောင်အဲ့ကောင်ဒီကောင်ကြီးကတန်နဲ့ထဲတာကစားလို့ရအောင်နောက်ဒီကောင်ကြီးသူတို့လူကနောက်ပိုင်းနေအောက်ပိုင်းနေနောက်ပိုင်းနေသူဒီကောင်ကြီးသူတော့နောက်ကတော့ weight ဒီပါပါလေသူဒီကောင်ကြီးကအရင်ကြီးတော့လှုပ်မနေဘူးပေါ့နော်တကယ်ကားကြီးတကယ်ကားကြီးမှလည်းမလှုပ်ပါဘူးသူအလိုက်တင်လေးပဲပေါ့နော်တော်တလုံးတလုံးဟန်ချက်ညီရောလိုက်ထိမ့်မိတယ်တော့နောက်ဒီကောင်ဒီစီတိုင်ကြီးတွေစီတိုင်ကြီးသူဒါဆိုတကောင်ကတော့တင့်တယ်ပေါ့တကောင်တို့တန်နဲ့လှုပ်တာသူတန်ပြောင်းတန်ပြောင်းဂိတ်အထူနဲ့လှုပ်တာတူအောင်လို့ပေါ့နော်အပြင်ကပုံစံနဲ့အနည်းဆက်ဆုံးတော့သူကပကြီးပကြီးတွေပါသွားတယ်ပကြီးတွေကတော့ခါတိုင်းကတော့ပကြီးတွေကတော့ထဲ့ပါဒါပေမဲ့ဒီကောင်ကတော့နည်းနည်းလေးပူပြီးအိမ်ရှည်သွားတော့ပကြီးကိုပူပြီးပို့ view ဆိုင်ရတယ်ပေါ့နော်နောက်ဒီ sea line นี่ဒီ sea line นี่မှာအချိန်အရန်ပေးရတယ်ကားကတော့ပြီးသွားပြီဒီ sea line นี่ဆွဲတဲ့အခါမှာကျွန်တော်တိတ်တိတ်ကကျွန်တော်တကယ်ကားမဟုတ်တဲ့အတွက်အရန်ခတ်ခဲတယ်တိတ်တိတ်လေးတွေကတခါလေးကတ်ပြီးတော့ဆင်းမှုပြီးပြန်ခွာလိုက်အဲ့မှုတ်ထားတဲ့ဟာကပြန်ပါသွားတယ်အဲ့လိုခတ်ခဲတာပေါ့နော်ခါတိုင်းတော့ပြန်လောက်ရတော့ဒီကောင်ပြီးတော့ဒီကောင်นี่ခေါင်းလှန်လို့ရအောင်လုပ်ထားတယ်ခေါင်းလှန်လို့ရတော့ဒီခေါင်းဒီရုပ်တွေကတော့လှန်လို့ရအောင်တော်တော်များတော့လုပ်ဖြစ်ပါတယ်အပြင်အတိုင်းပေါ့နော်အဲဒီကောင်ပူထူးကြွားရတာဒီကောင်အင်ဂျင်တွေမှာတခြားအရင်နဲ့မတူအောင်ပူပြီးတေးသက်လေးထည့်ထားတယ်အင်ဂျင်တွေနောက်တဲကားတွေနောက်ခေါင်းကိုလှန်တဲ့ခါမှာအရင်ကားရတဲ့ပူပြီးတော့ချိုးလို့ပူကောင်းလှုပ်ထားတော့နော်ဂိုင်းတဲ့နေပိုင်းနဲ့တေးချဒီကောင်ဆိုဟွာလောက်ပေးလိုက်ရတဲ့အချိန်ရက်20လောက်ကိုတော်တော်လေးလှုပ်လိုက်ရတော့ဘိန်းလည်းများသွားတယ်12ဘိန်းလည်းဖြစ်သွားတယ်အတွက်ဘိန်းမာနေမဲ့ကျွန်တော်2ရက်လောက်လှုပ်လိုက်ဘိန်းပြောဘေးရည်ပြုံးပြီးတော့ဘေးကဒီကောင်ဆိုလေးပခတ်ကြီးပါလေးပခတ်ကိုဒီကောင်ကဟိုပါပေါ့ဟိုပါပေါ့ဒီလိုလွှဲလို့ရတဲ့ပုံစံဟိုတစ်ခုနဲ့တစ်ခုဆက်ဆက်နေတဲ့ပုံစံအဲ့ဒါကြီးလောက်ရတာနောက်ဗမန်ကိုင်းနေဗမန်ကိုင်းနေကျတော့သူ့ပုံစံအတိုင်းပေါ့ဗမန်ကိုင်းနေလောက်တက်ခါမျိုးနည်းနည်းလေးပေါ့ပို့တတိထားရတော့ပေါ့နော်ဘာလို့ကျိုးလွယ်လို့ထိလိုက်ရင်သူကဟိုလက်နဲ့ကန်လိုက်တဲ့ခါမျိုးတွေပါဆိုထိမိပါဆိုပြုတ်ပြတ်ထွက်ကုန်တာမျိုးရှိနည်းနည်းပို့တတိထားရတော့အဲတော်တော်များများတော့အကျန်းခံပါလေဒီကောင်ဟိုဒီပြင်ဟိုကော်နဲ့ဘာနဲ့အဲ့လိုလှုပ်ထားတဲ့ပုံစံနဲ့စာတော့တင့်နေဆိုတော့ကျွန်တော်ကအခိုင်မာတွဲတယ်လေတစ်ခုနဲ့တစ်ခုဆက်တဲ့အခါမှာတစ်တူဆက်အခိုင်မာလေးဟိုကိုယ့်လက်ထဲမှာလည်းဟိုကိုဟိုကဖြစ်ချင်သူဖြစ်လို့ရအောင်အဲမှားတဲ့လူတွေလက်ထဲရောက်သွားတော့လေတော်တော်ထိမိခိုင်းပြီလို့ရှင်ပြုတ်သွားတာလို့ကျိုးသွားတာလို့မရှိအောင်ဘူးနော်ဒါဗတ်မှန်ကိုင်းကြီးကျွန်တော်အာမခံပေးလို့မရပါဘူးဒီကောင်ကြီးကျွန်တော်အရှင်ပြန်တက်ရတာပေါ့တခါလေးတသားတက်လို့မရအောင်ဆေးကိုပြင်မှာမှုတ်ပြီးတော့မှတခါပြန်တွဲအဲ့လိုမတွဲခင်မှာကျွန်တော်အထိုင်ချရတယ်အဲ့လေနည်းနည်းပို့သွားအလုပ်ပို့သွားတာပေါ့နော်။နောက်ဒီကောင်ဆိုနောက်မှလုပ်တဲ့အတွက်ဒီကောင်လေးကကျွန်တော်နဲ့စိမ့်တဲ့ရုပ်တွေပေါ့ကျွန်တော်ကအရင်ခေတ်ကားတွေ classic ဟိုဟာတွေပဲကျွမ်းတာပေါ့ဒီဘက်ရုပ်တွေမှာကျွန်တော်တိတ်မကျွမ်းဘူးတိတ်လိလာဘူးကနည်းနည်းအားနည်းနေသေးတာပေါ့နော်နည်းနည်းလေးစိမ့်တာပေါ့အနေစိမ့်တာပေါ့ဝေးအလန့်ဝေးတဲ့သဘောပေါ့အဲဒီ line တွေအတွန့်နေကြတော့ဒီကောင်လေးကျတော့အရန်ခတ်တယ်ဒီရုပ်တွေလှုပ်သွားတာဟိုအပြင်မှာလည်းဒီကားမျိုးကတက်ကြည့်ချင်းဟိုမြို့ပြင်ထွက်မှာပဲရတာပေါ့နော်မြို့လေးလည်းမရှိဘူးကြည့်ကြည့်ဟိုကြည့်ပေါ့ကိုယ်လည်းအရင်မရင်းနေဘူးမြင်းနေတော့ဒီရုပ်တွေလှုပ်ဘူးဆိုနည်းနည်းတော့ဟိုဘာလို့တောင်ဝင်ကြီးတာပေါ့နော်တောင်ဝင်ကြီးဆိုမတူမှလည်းကြောက်ရတယ်ပြရက်ကြာရက်ကြာတယ်ဆိုနောက်ကမှားထားလူတွေတော့ကလည်းဟိုဒီကားမှာရက်ကတအားကြောက်ရနောက်လူတွေတော့ကကြမ်းဖြစ်ကုန်ပါဘူးနော်အဲ့တော့လေတခါအားနာပြန်အောင်အဲ့လိုအခက်ခဲပေါင်းဆိုပေါ့ဟိုပစ္စည်းကဝယ်မရတာနဲ့ကိုလူချင်းနဲ့ဆေးအောင်ဝယ်မရကိုအောင်ဆက်အဲ့လိုမျိုးတွေခက်ခဲရတော့တော်တော်များ
တော့ဒီကောင်းလေးဆိုရင်တိုင်ကြီးတွေပါစီတိုင်ကြီးတွေပါသူလောက်ထားတာဒီစီတိုင်ကြီးတွေပါလေဆိုအဲ့ကောင်းလေးဆိုတန်နဲ့ပဲလှုပ်လိုက်တယ်ဟိုတချို့ကတော့ပြောတာဟိုတစ်သားကြီးပဲဟိုတစ်သားကြီးပဲတည်တယ်လို့မဟုတ်ဘူးတချို့ဟာမှာငါတစ်သားထက်ဆိုင်တန်နဲ့လှုပ်လိုက်ရင်ပူတူမလားဆိုတဲ့အတွေ့ပေါ့နော်တန်နဲ့လည်းလုံးမလှုပ်တော့လားဆိုလှုပ်တော့ပါတချို့တိုလီမူလီလေးဆိုတန်ထည့်လို့ရမယ့်နေရာမျိုးလေးဆိုတန်ထည့်ပေးလိုက်ပူတူရောပေါ့နော်သူကြည့်ရတဲ့အခါမှာနည်းနည်းဟိုခံစားမှုကွာသွားတာပေါ့နော်တစ်ကြီးပဲတစ်ကြီးပဲဆိုမှလည်းတူအောင်လှုပ်လို့မရဆိုရတယ်တန်လေးထည့်လိုက်တော့ပို့ပြီးတော့အဆင်ပြေမလားအဲ့လိုတွေးတာပေါ့နော်အဲ့လိုအပိုင်းလေးတော့ရှိတယ်တော့နံပါတ်ပြားလေးတွေအဲမီးသီးတွေပါလေလို့တော့ကျွန်တော်ပို့ခတ်ခဲတယ်မီးသီးတွေပါဆိုကျွန်တော်ဒီမီးသီးလေးဆိုမီးကြောက်တွေရှာတယ်မီးကြောက်တွေစပိန်မီးကြောက်တွေစိုက်ကားမီးကြောက်တွေအဲ့တော့လွှတ်နဲ့ဖြတ်ပြီးစိတ်ပြန်ကော်ပတ်တက်ဖြီသူ့တွင်လောက်ထားတယ်အဲ့မီးကွက်အိမ်လောက်ထားအဲ့တော့ထက်ပြီးကော်ထက်အဲ့လေကျွန်တော်ဟိုအရန်လက်ပေါက်စိတ်တာပေါ့နော်လှုပ်ရလက်နဲ့ကင်ပြီးတော့တခါယူစကောဗရီပဲစားလို့ချင်းလက်တွေပဲပါပါသွားတယ်လက်သေးတွေပဲပါသွားကတိကတက်လို့ရတယ်လဲဝိုင်ဘာတွေပါဒီကောင်ဘတ်မှန်တွေဆိုဒါတွေသူဟိုကားလှုပ်တာမကြောက်ဘူးအဲ့တိုလီမူလီလေးလှုပ်တာပူကြတယ်စင်ရအောင်နော်ပစ္စည်းစုံအောင်မို့ဒါတော့မစုံသေးဘူးသူယုံနေတစ်ခါရဲတူလားဆိုတော့တစ်ခါရဲတူကိုမတူသေးဘူးစိတ်တိုင်းကမကြောက်ဘူးနော်တချို့ဘာလိုတာရှိသေးတယ်ဘာလို့ပြီးမှပဲမြင်ရတာဒါတွေကလုံနေတော့ဟိုလောတူနုတူနုလောတယ်ဒါပေမဲ့တကယ်ပုံနဲ့ရှင်းတဲ့ခါကျတော့နည်းနည်းလေးအချိုးစစ်လေးကွာတာမျိုးကြီးတော့ရှိအောင်ဒါပေမဲ့ဒီတော့လုံနိုင်နေဆိုတော့ကိုယ်လိုအပ်ချက်လည်းကိုယ်သိတာပေါ့နော်နောက်ကားတွေကြောက်လည်းကိုယ်ပြင်တင်တာပြင်လို့ရအောင်